ကတော့ရှာပပအစား400လေးတစ်စီးလက်ထဲရောက်ရှိလို့လာပါပြီဒီကောင်လေးကတော့ဘူးထဲမှာတစားစီလာတာဖြစ်ပါတယ်ကိုယ်တိုင်ပြန်ဆက်ရမှာပါဒီအစား400ကတော့ရှာပပလို့ပြောလို့ရပါတယ်112 scale စုကျင်တာတော့မှဝယ်လို့မလွယ်ပါဘူးဒီဘင်းကြီးကတော့124 scale ပါတေးသေးလေးပေါ့နော်တေးသေးလေးဒီကောင်အားရတဲ့ရမှာ AC ထိုင်စက်ပဲဗျာ